ကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေသွားမယ့်အကြောင်းအရာကကျွန်တော်အနေနဲ့ဖုန်းတစ်လုံးကိုဝေပြီးတော့အချိန်ကြာလာတာနဲ့အမျှဆက်ဟန်တာတွေပြီးတော့ application ကတက်ပြီးတော့လုံးမလုံးတာတွေဖြစ်တတ်ပါတယ်ဒီလိုမျိုးဖြစ်လာတဲ့ခါကျရင် Playstore ကိုအသုံးချပြီးတော့ဘယ်လိုမျိုးဖြည့်ရှင်းလို့ရမှာလဲကျွန်တော်ပြောမှန်းဒီ Playstore ရဲ့အချက်၄ချက်ကိုလုပ်လိုက်တာနဲ့ကိုယ့်ရဲ့ဖုန်းကနှစ်ကိုအရင်တော့ဝေတဲ့အတန်းပဲအသက်ဆက်ဖြစ်တော့ပါမယ်အဲ့ဒီမျိုးကိုကျွန်တော်ကပြောပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့အရင်တော့ကြတော့ Playstore ကို application တစ်ခုခု download ဆိုဖို့အတွက်ပဲအသုံးပြုတာဖြစ်ပါတယ်ဒါပေမဲ့ဒီ Playstore ထဲမှာပါလာတဲ့ feature တွေနဲ့ပတ်သက်ပြီးတော့တော်တော်များများမသိတာတွေရှိပါတယ်အဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ Playstore ကိုဝင်လိုက်ပါမယ် Playstore ကိုဝင်ပြီးတော့ဒီမှာကျွန်တော်တို့ရဲ့ profile ကိုဝင်လိုက်ပါမယ်ဒီ profile နဲ့ကနေပြီးတော့ကျွန်တော်တို့ကဘာလို့ရမှာလဲဆိုတော့အဲ့ဒီကိုဝင်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဘာလို့ရမှာလဲဆိုတော့ဒီမှာ overview နာက manage ဆိုတာရှိပါတယ်အဲ့ဒီကိုဝင်လိုက်ပါပြီးတော့ねဒီမှာသူက filter ချထားတာကဒီမှာကျွန်တော်တို့အသုံးပြုနေတဲ့လက်ရှိသုံးနေတဲ့ application တွေကိုပြပေးထားပါတယ်ဒါအောင်မှကျွန်တော်တို့ဒါလေးကိုထောက်ပြီးတော့အိမ်လုံးက download ဆွဲထားပြီးတော့အသုံးမပြုတော့ဘူးပြန်ပြီးတော့ဖြုတ်ထားတယ်ဒါမဲ့ကျွန်တော်တို့ဖုန်းထဲကနေပြီးတော့တချို့ကထပ်သွားတယ်လို့ထင်ကြတယ်ကျွန်တော်တို့ဖုန်းထဲက display ကနေပြီးတော့ထပ်သွားတယ်ဒါမဲ့ကျွန်တော်တို့ဖုန်းထဲကလည်းမထပ်သွားဘူးအားကြောင့်မလို့ကျွန်တော်တို့ဖုန်းထဲက storage ကိုသူကအမြဲတမ်းစားနေတာဖြစ်ပါတယ်တုံးနေတာဖြစ်တဲ့အတွက်စက်ကဟန်လာပါတယ် storage ပြီးနေတဲ့အတွက်ဟန်လာပါတယ်အဲ့အတွက်ဒါလေးတွေကိုပြန်ပြီးတော့ဖြတ်ပေးဖို့လိုပါတယ်အောက်က not install လေးကိုထောက်လိုက်ပါမယ်ဒါမှအင်းတော့ကျွန်တော်တုံထားတဲ့ application တွေကိုမြင်ရပါပြီအင်းတော့ကျွန်တော်က download ဆွဲထားတယ်ပြီးတော့မတုံးတော့ပြန်ပြီးတော့ဖြုတ်လိုက်တယ်ဖြုတ်လိုက်ပေမဲ့ကျွန်တော်ဖုန်းထဲကနေပြီးတော့လုံးဝထွက်သွားတာမျိုးမဟုတ်ဘဲနဲ့ပြန်ပြီးတော့ဒီမှာရှိနေတာဖြစ်ပါတယ်ဒါလေးတွေကိုတစ်ခုချင်းစီအမှန်ချက်ပေးလိုက်ပါမယ်ကျွန်တော်စီမှာအများကြီးရွေးရှိပါတယ်အကုန်လုံးကိုကျွန်တော်ကလုပ်ပြမယ်ဆိုရင်တော့အချိန်ကအရင်ကြာနေမှာဆိုတဲ့အတွက်ဒီလောက်ကိုပဲလုပ်ပြပါမယ်တကယ်လို့ကျွန်တော်တို့အနေနဲ့ဒီအရင်တော့တုံးထားရတယ်ပြီးတော့ဖြတ်လိုက်တယ်အဲ့ application ကိုပြန်ရှာတဲ့ခါကျမတွေ့တော့ဘူးဘယ်လိုမျိုးချိန်မှလဲဒီနည်းကိုတုံးလို့ရပါတယ်ကိုပြန်လို့ချင်တဲ့ application ကိုအမှန်ချက်လိုက်ပြီးတော့ download ပြန်ဆွဲလို့ရပါတယ်ခုကျွန်တော်ပြောပြမယ့်နည်းကကြတော့ဒါဒီကိုပြန်လို့ချင်တာမဟုတ်ဘဲနဲ့ဖြတ်ပြတဲ့နည်းဖြစ်တဲ့အတွက်ဒီမှာdownload ပေးတာကအမိုက်ပုံလေးပါပါတယ်တဲ့ အမိုက်ပုံလေးကိုထောက်လိုက်ပါမယ်ပြီးတော့ဒီမှာ remove လုပ်မလားတဲ့ဒါကို remove လုပ်လိုက်ပါမယ်ဒီမှာ remove ပါပါတယ်ဒါလေးကိုထောက်လိုက်ပါမယ်ရပါပြီဆိုတော့နောက်ကိုပြန်သွားလိုက်ပါမယ်ဒုတိယ setting အနေနဲ့ကျွန်တော်တို့ဘာလို့ရမှာလဲဆိုတော့ခုနကတည်းက profile လေးကိုပြန်ပြီးတော့ဝင်လိုက်ပါမယ် profile လေးကိုဝင်ပြီးတော့ဒီထဲမှာပါတဲ့ payment and subscription of က play product ဆိုတာပါပါတယ် play product ကိုထောက်လိုက်ပါမယ်ပြီးတော့ဒီမှာကျွန်တော်တို့ကဒါလေးကိုအွန်ထားပေးရမှာဖြစ်ပါတယ်ဒါကိုဖွင့်လိုက်တဲ့အတွက်ကြောင့်ဘာအကျိုးကျေးဇူးရမှာလဲဆိုတော့ကျွန်တော်တို့ application တစ်ခုကို download ဆွဲလိုက်တယ်အဲ့ application ကကိုယ့်ရဲ့ဖုန်းအတွက် Android ရှိတဲ့ virus တွေပါလာတယ်ဆိုရင်သူက scan ဖတ်ပြီးတော့ဒီ application က download ဆွဲလို့မတင်ဘူးမတုံတင်ဘူးဆိုပြီးတော့သူကတန်းပြီးတော့ 3 pay မှာဖြစ်ပါတယ်ကိုယ့်ရဲ့ application တစ်ခုဖွားတယ်ဒီလိုမျိုး virus တွေဝင်လာတဲ့ခါကျရင်သူကလမ်းပြီးတော့ 3 pay မှာဖြစ်ပါတယ်ဒီကနေနေပြီးတော့ဒီလိုမျိုး scan ဖတ်ကြည့်လို့ရပါတယ်ဒါမှသူကခုလက်ရှိအချိန်မှာတော့ကျွန်တော်သုံးနေတဲ့ application တို့များများခုကျွန်တော်လက်ရှိသုံးနေတဲ့ application က binary မှမရှိဘူးလို့ပြပေးထားပါတယ်နောက်ကိုပြန်သွားလိုက်ပါမယ်တတိယ setting အနေနဲ့ကျွန်တော်ခုနအတိုင်းပဲ profile ကိုထပ်ပြီးတော့ဝင်လိုက်ပါမယ် profile ကိုဝင်ပြီးတော့ဒီမှာ setting လေးကိုဝင်လိုက်ပါမယ် setting လေးအနေနဲ့ပြီးတော့ဒီမှာ network preferred ဆိုတာပါပါတယ်ဒါလေးကိုထောက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ဘာလို့ရမှာလဲဆိုတော့ဒီမှာဒါလေးကိုထောက်လိုက်ပါမယ်ဒီထဲမှာကျွန်တော်တို့ကပို့ဆုံးမှထားမယ်ဆိုရင် application ပဲဖြစ်ဖြစ်သူရဲ့ update လာတာနဲ့ကိုဒီမပြီးပဲနဲ့ wifi နဲ့ပဲဖြစ်ဖြစ် mobile data နဲ့ပဲဖြစ်ဖြစ် download ဆွေးယူသွားမယ်လို့ပြောထားတာဖြစ်ပါတယ်ပြီးတော့အောက်မှာဆိုရင်တော့ကျွန်တော်တို့ကကိုယ့်ရဲ့ mobile data နဲ့ပဲ download ဆွေးမယ်လို့ပြောထားတာဖြစ်ပါတယ် wifi ကို
တုံးနေတဲ့အချိန်မှာ download မဆွေးလို့ပြောထားတာဖြစ်ပါတယ်ပြီးတော့ဒါကြတော့ Wi-Fi ကိုပဲအသုံးပြုပြီးတော့တခြား mobile data တုံးတဲ့ခါကျရင် edit မလုပ်ဘူး Wi-Fi တုံးနေတဲ့အချိန်တိုးတွင်းမှာပဲ edit လုပ်မယ်ဆိုပြီးတော့ပြောထားတာဖြစ်ပါတယ်ဒီခုကျွန်တော်ပြောထားတဲ့အချက်၃ချက်စလုံးကကိုယ်အတိမပေးပဲနဲ့ edit တင်သွားမှာဖြစ်ပါတယ်အတိမပေးပဲနဲ့ edit တင်လိုက်တဲ့ခါကျရင် virus ဘာညာပါလာတဲ့ခါကျရင်ကိုကမတိနိုင်တော့ပါဘူးအဲ့အတွက်ကျွန်တော်တို့က auto edit လုပ်တဲ့စနစ်ကိုပိတ်ထားသိမ်းပါတယ်အဲ့အတွက်အောက်မှာပါတဲ့ download auto edit s ကိုအမှန်ချပေးဖို့လိုပါတယ်ခုနကပြောတဲ့အတိုင်းပဲအချက်လေးချက်လို့ပြောထားတယ်နောက်ဆုံးအချက်မှာကျွန်တော်ကဘာပြောချင်လဲဆိုတော့ Playstore ကိုဝင်စရာမလိုတော့ပါဘူး Playstore ကိုကြာလေးဖိထားလိုက်ပါမယ် Playstore ကိုကြာလေးဖိထားပြီးတော့ဒီမှာ i ပါပါတယ်ဒီ icon လေးကိုထောက်လိုက်ပါမယ်ပြီးတော့နဲ့ကျွန်တော်တို့ကဘာလို့ရမှာလဲဆိုတော့ဒီမှာ storage user ဆိုတာပါပါတယ်ဒါလေးကိုထောက်လိုက်ပါမယ်ပြီးတော့နဲ့ကျွန်တော်တို့ကအောက်ဆုံးမှာပါတဲ့ gauge ကို clear လုပ်ပေးရမှာဖြစ်ပါတယ် clear gauge ကိုထောက်လိုက်ပါမယ်ဒါကိုလုပ်လိုက်ခြင်းအဖြစ်ကျွန်တော်တို့ရဲ့ storage ကသူတို့လေးကိုဆက်သွားမှာဖြစ်ပါတယ်ဒါလေးကိုတပတ်တစ်ခါပုံမှန်လုပ်ပေးတင်ပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and share subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ